ဒီကနေ့ဆိုတာတော့ငါအဲဆောင်ဒီမှာလည်းရှိတယ်ပြပြလို့ရအဲ့ဒီမိုးလေးကဝင်လာတဲ့အချိန်မှာတပြိုင်တည်းထဲမှာပဲဗမာတွေကအဆုလိုက်အဆုလိုက်ဆိုရောပြီးပါတယ်ဒါပေမဲ့ဗမာအနေနဲ့ဘုံကများတယ်အဲ့ဒီမိုးလေးကဗမာပြည်အောက်ပိုင်းကိုသိမ့်ပိုက်တယ်အဲ့ဒီမိုးလေးသိမ့်ပိုက်တဲ့ဗမာပြည်အောက်ပိုင်းအထုံးပေါင်းလေးရောက်ရက်ခပူလာလို့ရက်ခပူလာဆိုတာထုံမျိုးကိုခေါ်သည် ခိုင်မီနိုကိုခေါ်တယ်မဟုတ်ခိုင်မီနိုရက်ခပူလာကိုခေါ်ပါတယ်ဆိုတော့တမိုင်းစရာအလုံးတွေလင်းကြီးတယ်အဲ့တော့ရက်ခပူလာကဗမာလဲဆိုတော့တထုံမှာဘယ်ကျောက်ဆာမှာပါတယ်ဘုကလျာဏီကျောက်ဆာမှာပါဘုကလျာဏီကျောက်ဆာမှာရှိတာလေရက်ခပူလာသရစီမီယာမိုနီတက်ခဲ့တဲ့အတွက်သရစီမီသွားတယ်ဘယ်လိုလဲမော်လဂိုင်နာကကျွန်းအဲ့ရက်ခကိုဘလူးလို့ပါကပြောင်းလို့အဲ့ကျွန်းကိုခုနေခုချိန်ထိဘလူးကျွန်းလို့
mabi ko cuaca. Kau ni kain ni dah hijau. Ari ini dulu anak ada yang ini. Dulu lumiu pernah muka ini. Ari ini apa ini? Dulu yang di labi anak hotel ini. Bama api yang berada bama suri ni apa? Lagu cie soal tayar nari siapa? Tama uzo anak ini gua bama suri je kain malak. Di bama ini alam apa sih dia uzo? Muncia dulu ada yang ini. Dulu piaja ni dulu masih dia. Di mana ruin jalan Malaysia nanti. Nanti ni memang hari kita ruin jalan. Hari kita bukanlah bama di bata tule. Kukuhnya bata tule. Hari itu piaja nak kita masih dia. Wedari tadi yang jauh kema, hari ini kan bina masih di do, tuh bawa kamera niaga, udah bawa buku apa? Ajaran lu musa di lepas ini, tapi me dunia ke ini setia sukama, setia pada wilare, tanah dunia siang se, kenalua Islamul Laka, kenalua Islam pada ulaka, kenalua Arab kan kenalua Jawa kan. Islam pada orang tanah juga, jangan lupa kita tanah kita juga nak kalah ya. Jangan lupa dunia malam hari. Ya kalau di dunia ini gua bukan pada orang jauh jauh hari. Jangan lupa dunia malam hari. Jangan lupa jangan lupa jauh pada orang jauh lah. Dunia malam hari, jangan lupa kemana kita sih. Kalau ada sih ya tuh, jangan lupa nampak tahun ni ya. Ayat tahun ni ada yang ada sekarang ini kali, jangan lupa itu. Pada masa dulu sahur mulai ya disuruh ye, kalau yang dulu makan ye suai gani, tapi tuh bila pilih di mana kita alam ada pilih gani, ko cikah sahri alam itu kalau cakap mah sudah bagi ni lah lagi ya, eh cakap mah bagi lah kamu yang dipan, elah cakap lah kok, ni ke sah, cakap ni sah tu apa suai gani, apa itu apa, kalau memang cakap ni kok, ah cikah tu cakap sah tu. Jangan bina malah si mewah lu korang berhasil ni. Ali mewah ni ananda sahaja. Ayah cipta berhasil ni. Ayah cipta berapa ananda sahaja. Mee amina malu. Asalnya juga lo gila saja ananda sahaja cawsa lu korang. Ali cawsa jago. Kabung kulit cipas senjata yale. Ali senjata selama kita lo sahaja. Jadi leci loi jangan tu orang bawa sekarang, kalau saya jangan itu. Jika ada sekarang, lama tu. Tahu itu orang diwasi dengan baby. Di mana mah Australia ni mah? Nama mah kali itu Cyber, nama orang tua ni Cyber tu, baik bawa sekarang di dalam tu. English. Dia ni bilo, nama orang tua baik bawa sekarang di dalam. English. Kalau zaman ni yang mahu berdiri ramai tu, zaman ni apa? Zaman ni yang mahu ni, apa itu? Kuna yang apa itu? Di Australia ni yang mahu cile, sahre, beri, macam ni tu. Di Australia nama ni, itu sahre lagi tu. Di ni yang June ni tu dia. Tu mana nama ni? Pasal tu orang ni tu, di ni yang cipta ni lah. Aduh, mana ni nak? Tambah mah. Ingin di mana mereka dipiang wenarai cima, cima sokwa. Ingin kau wenari, cima nau sokwa. Lewat tegur apa bibu? Tegur apa bibu tu deh? Setau bibu apa tegur? Tegur. Ada le setau bibu tu piang kuda cima. Ingin ye mana mereka mabare kejinta di deh? Cima tak tuhan tu deh? Ingin sila. Tuhan tu deh kejinta apa timu?
ဘာပဲနေဝင်လာပြီဒီဘာနေတာကပြင်းနေတာဆိုတော့ဘုံမသိဘူးသူတို့လာတိုက်တဲ့ဒီလက်ကကအဲ့ဒီတိုက်ပွဲတစ်ခုပဲဖြစ်ခဲ့တယ်ဂျပန်နဲ့ကရင်နဲ့တိုက်ပွဲဖြစ်ခဲ့တယ်ဘာမှမဖြစ်ခဲ့ဘူးဦးရုပ်ရှင်တွေမှာကြီးကြဲရိုက်လာပါလေကျွန်တော်တို့လူငယ်တွေမျိုးစစ်တွေအားလုံးကိုကြီးကြဲပိုင်းတိုက်ကြတာဒီဘာတော်လိုင်းကြီးတယ်လို့ခဲ့တာဒါလည်းနေတာတမန်ကအင်မတန်မှသူကြည့်ဖို့ပေ
raka pura anuga kora pamaga kora pura ki pamadiya awe ma chide tathagune raka pura kore pamadiya kalina nida ole raka pura kore naw tuku wa india tamai ga le ne india pira chinga le takai ga raka pura kore da bi me takai ni da ma chi ni le roya lu lu wa maro raka mo bu lo nyi le ku ku le raka mo bu lo sa nyi ya le kala bi ed ตรงนั้นเนี่ยเป้าเข้าในหน้าก็สัญญากูมาเนี่ยเราบ่รู้แล้วก็กูเราขอได้เฉยมาอานันดสัปปะเมธียะมารู้ดีดาดิเรกะดาบ่รู้เจ้าสัปปะมาพี่เนาะเราไม่รู้สัจจังอ่ะเวคะทีสะสาธุเจ้าสัตว์ได้ยินป่ะอ่ะเรกะ Arika disalo di. Asura. Pali saka, eduma pali saka riga di, riga saka julu de. Nyina. Mengala de a mengala. Kudu de a kudu. Pali saka ma anye saka no lo shi de na ne ni ne a ne ni. Na asura le mshi mu. Asura le mshi mu saka lo nyina. Rakha de za ku nyi lai. Mi lo pyo le rakha pu da bo mu maro de da a rakha de da. อาตุราระคะติดาโหโตสัจจิเวติดาโหขอเลยอานันดสัตตระเจ้าสายพระพุทธศาสนาสายยานอารักขะติสัตตุสายยีเราเป็นนี้ตัวว่าอยู่อ่ะดาบิเมธรรมะธรรมะอาศัยเสมาจะใครดีก็ขอได้สกะลงอ่ะมหาวิหิกะเนี่ยเราขอเลยมหาวิหิกะเนี่ยจะใครไหนเราก็ขอแก ทีนี้มหาวิกะဆိုတဲ့မှာဒီမှာကြည့်တယ်ရာဇဝင်ကြတဲ့အာလုံးကဘာမှကြောင်းလိုက်တရားမှမဖတ်ဘူးတခိုင်ကိုဘာဝိကကိုခေါ်ကြောင်းရမှာမသိဒါနဲ့နေတာဒါမဟာဝိကဆိုတာမဟာဆိုတာမဟိရေကြီးပေါ့အဲ့ရလာမဟာရိုင်ကအဲ့ရိုင်ကကိုဘာမှရမကြည့်တာဘူးရိုမညာလို့ပြောတဲ့နေရာကြီးတယ်ဝင်းဝမ်ညာလို့ပြောတဲ့နေရာကြီးတယ် ရှင်းသမိုင်းမှာရေးခဲ့တာမဟာရူဟိကတန်းကြီးလိုပဲရေးခဲ့တာဒါပါမစာရီလာကြီးလာရဲ့ကျွန်တော်မှာအဲ့ဆောင်ပါဒါမှသမိုင်းပညာရှင်တွေကလည်းလက်ခံထားတဲ့စကားလုံးဒီမဟာဝိကဖြစ်တယ်အဲ့လက်ခံကြတာပေါ့ဘာအောက်ချက်ပြပြီးတော့မှာဒါပရမဆက်အဲ့တော့ကျွန်တော်တို့ဒီဘာမှဒီဒေသရဲ့ရူဟိညာကြီးဒီဒေသရဲ့လူမျိုးဖြစ်ရူဟိညာကြီးတော့ရှိမှုဆိုဒီစာစာဒီစာပေါ်လာစရာအကြောင်းရှိ အဲ့ဒီကျောက်စာရဲ့ပရမစာကျောင်းမှာစာရေးပြီးကျောက်စာအားလုံးကဒီတာပြောပြအုတ်ချုပ်တဲ့တကြီးကိုဩလာရှိတဲ့တကြီးကိုဆရာတို့ရွေးကြစကားမှာဘယ်လိုခေါ်လဲဩလာရှိတဲ့ရွာတွေရွာရဲ့ဩလာရှိတဲ့တကြီးကိုဘယ်လိုခေါ်လဲဩလာရှိတဲ့တကြီးဩလာရှိတဲ့တကြီးဟုတ်ပြီဩလာရဲ့အုတ်ချုပ်တာဘယ်လိုခေါ်လဲဘောရောမန်ဘောရောဘောရောမန်ရေကြီးဝေ မဟိဒါကျောက်သာကိုကြွားတာနော်မိကြီးမရီရောတယ်နော်ဘူဖာကျွန်တော်မထွက်တတ်ဘူးအတိုင်းပဲအဖာဒါကြောင့်လေကျွန်တော်ရိကမဟုတ်ကျွန်တော်အင်္ဂလိပ်စာကိုကျွန်တော်ဘာသာနဲ့တက်လို့ဖြစ်မဟိဘူဖာဘူဖာလား အဲဘူဘူလို့ဖြစ်တယ်ဗျာဆရာဒါအတမထွက်တယ်အမှားရိုးရရထွက်တယ်ဆရာကပြောတာပါလေဘောဘောဘောရောဘောရောလို့ပြောမှာဆရာမထွက်တယ်ပါ
အဲ့တော့လေကျွန်တော်ကအင်္ဂလိပ်စာကိုဗမာပြန်ဖတ်လို့ဖတ်ရတယ်ကြောက်တာဖတ်တယ်ကဲဟုတ်ပြီဘောရောပဲသူတို့ပြောတဲ့ဘူဖာပဲသူဖာကနော်ဘူဖာကတော့ဗောရောဗောရောဆိုတဲ့စကားလုံးနဲ့ဘူဖာကနဲ့နိကတလားကျွန်တော်တို့ရခိုင်ပြောတဲ့အုံချုပ်သူဆိုတဲ့စကားလုံးနဲ့ဘူဖာကနဲ့နိကတလားမနိကတ်ဘူးအုံချုပ်သူနဲ့ဘူဖာကဝေးပဲ ဘောရောနဲ့ပဲနေကြတယ်ဒါကိုယ်ကလည်းပေါ့ထောက်နေရာတွေအခုလည်းဘာသာစကားအတန်းနဲ့ပွဲနိုင်ဘာကြောင့်လဲဆိုရင်ဗမာဗမာကျောက်စာတွေကလည်းပွဲလာဗမာကျောက်စာကိုရေးရတဲ့စာအုပ်တွေမှာကိုယ်ကလည်းပေါ့ခွနရာကခရိုင်ခရိုင်လို့ရေးတယ်ကျောက်ကလောင်လို့ရေးတယ်ကျောက်စာသင်ကျောင်းကိုရေးရင်သူကဗမာကျောက်စာမှာရေးဖို့ပြောပြတယ်စာသင်ကျောင်းကို ဒီလိုရေးတယ်။ကျောင်းဆောင်မရှိဘူး။ဒါဗမာဗမာပြည်ကဗမာကျောက်စာ။ဟုတ်ပြီနော်။ဒါဆိုလို့ရှိရင်ဗမာစာနဲ့ကိုယ်ကလည်းတော့ခွနရာမှာဒီတော့ပြောင်းလဲသွားတယ်ဆိုရင်ကျွန်တော်တို့ဘယ်ကြာကကိုယ်ကလည်းတော့ထောက်နေရာမှာဒီတော့ပြောင်းလဲလို့ရှိတယ်။ပြီးတော့ဘရာဇာဖလာဆိုရှိတယ်။ကျောက်စာမှာမင်းတွေကိုဘရာဇာလို့ခေါ်တယ်။ မင်းတွေကိုရာသာအဲ့ဒီမင်းတွေရဲ့ပလင်ကိုဖာလာလို့ရာသာဖာလာဒါကျောက်စာအဲ့ဒါနောက်ဆုံးကျောက်စာစာမျက်နှာစာကြအပိုက်ရင်လေးကတော့လို့စာတော့စပ်ဖတ်ရတယ်အဲ့လိုပါဆိုတော့ဒီကျောက်စာတစ်ခုလုံးကဒီသားကလက်ရှိလူကြီးစကားနဲ့ဖွင့်စရာကတော့တူတယ်အဲ့မှာလူကြီးကလူမျိုးမရှိပဲတဲ့ဒီပြည်ကယူသူပြည်ရေးတယ်လို့ထင် အဲ့လိုမျိုးရှိတော့ပေါ့အဲ့ဒီတိုင်းပြည်ကမှာဒီစာလုံးတာဒီလူမျိုးကြောင့်သုံးတာဒီလူမျိုးမရှိတဲ့ခိုင်မရှိရင်သုံးလို့မရနံပါတ်၁နောက်တစ်ခုကဗမာပြည်ရဲ့ဆက်ဆက်ကလည်းမဟာဝီကလို့ခေါ်ခဲ့တယ်ဒါကမှန်သားရာဇဝင်ရောဥမ္မောက်ခဲ့ရာဇဝင်စက်မှာရောပြန်နန်းနေပါတော့ဒီတိုင်းမှာတခုအခုဘာခံနေလဲဆိုတော့ အင်္ဂလိပ်ကမရှိကြဘူးအင်္ဂလိပ်ကိုဝင်ကြတော့ကလူကြီးကျဆွတ်တယ်မရှိကြဘူးဆိုတော့ခံနေတယ်ကျွန်တော်ပြောတယ်ကောင်းပြီအင်္ဂလိပ်များမြန်မာနိုင်ငံကိုဘယ်လောက်ပဲအင်္ဂလိပ်ကအင်မတန်စိတ်ဆက်တဲ့တေးကြတယ်ဒီတိုင်းမျိုးပေါ်မှာဒီတိုင်းမျိုးကလူမျိုးပဲနေအောင်ရှိတယ်ဘာလူမျိုးလို့ရှိတယ်သူတို့ကဘာရုပ်ကိုယ်ပိုင်ရုပ်ကြီးတယ်ဘယ်လိုစိတ်မှခံစားရတယ်ဒီလူမျိုးတွေရဲ့စိတ
ကျွန်တော်တို့ကလည်းနေတယ်အိချတဲ့လည်းနေတယ်အိလီယာတဲ့အိလီယာတဲ့လည်းနေတယ်ဒါပေမဲ့သူတို့ကကဘာကြီးကိုပို့ရှင်ထားတယ်ဒီနေ့ဒီအော်စတြေးလျဆိုမြန်မာကြီးကိုလူများလူအများကြီးလာယူလို့မရဘူးအဲ့ဒီကဘာသောမှမရဘူးဒါကြောင့်သူတို့ကအိချအောင် ထောင်ခုနရာ95ခုနဲ့မြန်မာနိုင်ငံကိုအင်္ဂလိပ်တကယ်ဝင်လာကထောင်ချီရာ24လေးပါစတိုက်တယ်25ကမှာစဝင်ဒါမြန်မာပြည်အောက်ပိုင်းတခိုင်တည်းစနေလာကိုသိမ်းသွားတာအဲ့တော့အဲ့ဒီခုနဲ့မတိုင်ခင်ထောင်ခုနရာ95ခုမှာ research လုပ်တယ်သူ research လုပ်ရတဲ့စာကိုဘယ်မှာစထုတ်တယ်လဲထောင်ချီရာမှာထောင်ချီရာအေဒီဝါမှာဘယ်မှာထုတ်ထုတ်လဲ80ခုတိမှာထုတ်တယ်တစ်ဆောင်းတစ်ဆောင်း3ဆောင်း4ဆောင်းဂျာနေထုတ်ခဲ့အဲ့ဒီခက်ခက်ဂျာနေဆိုတာဒါမရဂျာနေတော့ဘူးရီဆာ့ချ်ဂျာနေအိရှာစတက်လို့ခေါ်တယ်အဲ့ဒီဆောင်းမှာရခိုင်ပြည်နယ်မှာလူမျိုးပေါင်း160000ကျော်ဆိုတာသူကပေါ်ပြသွားတယ်အဲ့ဒီမှာစာပြေနာ30000ကျော်တော့နည်းနည်းပေါ်ပေါ်ပြပြတော့လူတွေကပြေးလို့ဒီကနေ့ကပေးခဲ့တယ် The fastest death spoken by the Mohammedan, who had been lost there in Arkham, through our Arkham, Yadidama, who changed the way to the Yavan, they get up today.